နဲ့ဒီကလေးငယ်ဒီနာကကိုထမ်းဖို့ချို့တဲ့မှုနဲ့ပြစ်စုံပန်းကိုခါထွက်လို့တမ်းဖို့လောကတန်ကိုတိုက်အရှုံးပြီးလာဆန်းဆိုချမ်းဖို့မလုံတင်ပါဘူးကလေးငယ်လေးရဲ့ဒီလိုကဲဖို့ဆမ်းဖို့မြင်းနှင်းရှာကိုလမ်းဆိုင်ကြတော့ခံစားချက်တွေဖာတရားစုပဝင်းချင်းကကျင်းသုံးနေတာမှုသားမပြညာလာမှုတော့တကယ်လို့တင်တာလူသားချင်းစာနာမှုရှိတဲ့ပြီးပေါ့ခုချိန်ခါတူဘွားချင်းညာတာမှုမင်းကဆိုအော်မီမဲစင်လာကိုမော်မချင်တဲ့တော့ဘွားကိုမြင်ကြည့်ပါပေါ့ရှင်မအတော်အော်မီမဲလူတကာကိုပြောမချင်နဲ့ရှင်သားလို့မော်မီမဲရှင်နာလို့နှမျောမီတမ်းပြောချင်မဲတိုက်တာအဖွဲတွေကြောင်းနဲ့စာအုပ်တွေလည်းလူချတဲ့တော့ဘွားရဲ့ပညာရေးထက်ကိုဝမ်းတထွားရဲ့အပူကမနေချောင်းရှေ့မှာဝင်ဖမ်းဖြတ်လုံးနေတဲ့လူကလည်း50ပြန်နဲ့ပြန်ဝဲလို့ဘာမဟုတ်တဲ့မျက်ယူကြတဲ့ဘိုက်စာတဲ့ထုတ်ကလေးငယ်ပတ်စံပြန်နဲ့ထွင်းရင်တောက်လိုက်တာမြတ်ဇက်ချက်ကန်ကိုမော့တင်းတွေမော့နဲ့ဖက်တော့ကိုသူ့မဲ့တွေ့သူ့ဘွားမျော်လင့်ခြင်းတွေပြောက်ဒီလုံးနဲ့သက်ဆိုင်ရတာသူ့ဘွားအိမ်မဲ့လင်းတွေပြောက်ချေဗလာဖက်နဲ့စီးစရာရှိကြောင်းနဲ့အင်္ဂတ်ကဲဝေးတဲ့စေတနာနဲ့ကြောင်းစရာလေးကတနာလို့ဖက်နဲ့ဝဲပေးတဲ့ထုတ်ဖက်နဲ့ကိုသူ့မနဲ့ဖက်ဝမ်းစာတွက်သူဖြည့်ရှင်းနဲ့နောက်နေကြတော့ချေမမဲ့တွေ့ဝဲနေမိတဲ့တကယ်ကလေးရဲ့ခမင်းတက်တမနဲ့တော့ဘွားတွေချမ်းထော်တော့ကြောင်းတဲ့ရှင်ပိုင်းမပြေလို့ plastic ကောက်ဖို့လမ်းပေါ်ရှောက်စင်းရဲ့မှုတွေစုပြုံပြီးထုတ်တဲ့ရောက်ဖို့လမ်းခေါ်တော့နောက်ဆုံးတော့လေသူရွေးသွားတာခန်းစားချက်မဲ့လမ်းပြော့တရားဂုံဒီအိတ်ကိုကြောမှလွယ်တွေ့တဲ့သူတိုင်းထင်သေးမယ်မရှိခိုးလို့ထုတ်အချို့ထုတ်အချီတွေမြင်တွေ့မဲ့စာတင်ကန်းနဲ့သူနဲ့ရရင်ပြရတဲ့ဖြစ်ဖို့စင်တွင်းနဲ့ဖြစ်မဲ့တဲ့ကလေးငယ်လေးရဲ့မင်းတို့ကိုငါရင်လေးတဲ့ကြောင်းရဲ့ကလေးတွေကြောင်းအနိုင်တဲ့ကြောင်းထပ်ပြမောင်းခတ်တဲ့မင်းတို့လမ်းစဉ်ဘလို့ပဲခြားကြတော့စိတ်ကကြောင်းပဲပြန်ပြီးကြောင်းကထွက်ဖို့အကြောင်းပဲပြန်တွေ့ထမင်းနဲ့ညမနဲ့မှန်တဲ့မုတ်တရားဝန္ဒရာဒီရဲ့အစင်တက်မှာထထွက်ပြန်ပြေငါပြောမှလာစတဲ့ချက်စင်သာလုံးနဲ့ချတဲ့မြေရချင်းနဲ့လမ်းမပေါ်ကထုတ်ကလေးငယ်ဘွားဟုတ်ကတဲ့ရတဲ့ရထင်းတာခံစားရတဲ့ဝေဒနာချင်းတရားကောင်းတဲ့ခုနဲ့ဖြစ်ကမ်းရှင်းဖို့ကဲလုံးရကဲဖြစ်မဲ့မင်းတို့ရင်နဲ့စေတနာရေးထားနေပါတဲ့ခြားတဲ့ကတော့ဘွားတွေခါတက်ခါသွားတဲ့ခါပြောင်းတဲ့တင်မဖြစ်တဲ့ဘာဘူးချားခွက်မှာကစားတဲ့ရပညာရှင်တွေဖြစ်ထုတ်ပေးပါကောင်းတဲ့ရှာတဲ့ဘွားအတွက်ပါချားတဲ့စကားကနောက်မှချမ်းသာနားနဲ့မနာဖွားနဲ့နာတို့ဘွားတွေမြင်လိုက်ရတာပန်းကောင်းအညွတ်ချိုးတို့ဒီပုံစံနဲ့လှမ်းရှောက်ရတဲ့လမ်းကြောင်းအလုံးစိုးလို့လမ်းတောင်းတို့မျိုးကိုလှမ်းတောင်းဆိုအောင်လို့ရေလုံးချီလေးအင်းမြစင်မဲ့စမ်းချောင်းတို့မျိုးကို